မင်္ဂလာပါဆရာမင်္ဂလာပါဒီလေးဟုတ်ကဲ့ဒီကနေ့ဇူလိုင်လ19ရက်က89နှစ်မြောက်ပေါ့နော်အာဇာနည်နေ့ပေါ့အာဇာနည်နေ့လို့ကျွန်တော်တို့ပြောလိုက်တယ်ဆိုတာနဲ့ကျွန်တော်ရင်ထဲမှာကဒါအာဇာနည်ကကိုယ်မကတော့ပေါ့နော်လက်ရှိနေဦးတော်လိုင်းမှာဆိုရင်လည်းအာဇာနည်တွေအများကြီးပဲကြာဆုံးသွားတဲ့သူတွေပေါ့ကြန့်ရှိနေတဲ့အာဇာနည်တွေကိုကျွန်တော်တို့လေးပြုတယ်ပေါ့နော်ဆရာအဲ့ဒီမှာကျွန်တော်တို့ဒီနေ့တွေ့ရတဲ့သတင်းလေးတစ်ခုပေါ့နော်အဲ့ဒါဘာလဲဆိုတော့ဒီစစ်တပ်ဘက်ကတင်ထားတဲ့အကြောင်းအရာလေးတစ်ခုပေါ့နော်မင်းတို့ကတဲ့ဒီအာဇာနည်နေ့ဆိုပြီးတော့ဟန်ပြဂုံပြူကြတယ်ပေါ့နော်တကယ်တော့မင်းတို့ဒီအာဇာနည်နေ့ဆိုပြီးတော့ဥညွန့်နေကြတဲ့ဒါဘူကျော်အောင်ဆန်းတို့ဘာလို့ဆိုတာကလက်ရှိဒီတက်မတော်ထူထောင်ခဲ့တဲ့လူအဲ့တော့မင်းတို့တက်မတော်ဆော်ကားတဲ့သူကဘူကျော်အောင်ဆန်းဆော်ကားနဲ့အတူတူပဲဆိုပြီးတော့အဲသူတို့ကဘာပြောလဲဆိုတော့ဘူကျော်အောင်ဆန်းနဲ့လက်ရှိစစ်တပ်နယ်ကအတူတူပဲဆိုပြီးသူတို့ပြောနေကြတယ်ပေါ့နော်အဲအဲ့ဒီပုံမှာဒါကျွန်တော်တို့ဒါကွဲလွဲမှုလေးတွေရှိရဲဆိုတဲ့အကြောင်းကိုကျွန်တော်တင်ပြခြင်းနဲ့ဘာကြောင့်လဲဆိုတော့1962ခုနှစ်နေဝင်းအစိုးရအာဏာသိမ်းပြီဆိုကြတဲ့ကကျွန်တော်မြန်မာနိုင်ငံကဒါမြန်မာတပ်မတော်ဆိုတဲ့နေရာနေပြီးတော့လက်ရှိဒါအာဏာယူပေါ့နော်အာဏာယူရဲ့လက်ထက်ကိုရောက်သွားဒါကြောင့်မလို့ကျွန်တော်တို့ဒီဟိုတောခုတဲ့အခွဲတွေရောအများကြီးပေါ်ပေါက်လာပေါ့နော်အဲ့ဒီအချိန်ကလေးကအဲ့ဒီအချိန်ကလေးကအဲ့တော့ကျွန်တော်တို့ကွဲပြားခြားနားချက်ကလေးတွေအဲကြည့်လိုက်မယ်ပေါ့နော်ကျွန်တော်တို့လေးစားရတဲ့ဒါဘူကျော်အောင်ဆန်းပေါ့နော်အာဇာနည်နေ့မှာဒါဘူကျော်အောင်ဆန်းပြောခဲ့တဲ့အမှတ်တရစကားလေးတွေနဲ့အတူအဲစစ်တပ်ရဲ့လုပ်ရက်နဲ့တူမတူပေါ့နော်အဲဘူကျော်အောင်ဆန်းကတော့ဒီတက်မတော်ရထူထောင်ခဲ့တယ်စစ်တပ်ကတော့ဒီတိုင်းလိုက်ပါလှုပ်ဆောင်သလားဆိုတော့အကြောင်းအရာလေးပေါ့နော်အဲ့ဒါလေးမပြောခင်ကိုပြောချင်တာပေါ့နော်ဒီဟိုမတူတဲ့အကြောင်းလေးကိုပထမကိုဒါပထမအကြောင်းပြောချင်သေးတယ်ပြောချင်သေးရဆိုတော့ကိုလုံးငယ်ငယ်တုန်းကကိုကကလေးဘဝပဲရှိသေးတယ်ပေါ့နော်အဲ့ဒီအချိန်မှာခုနကအာဇာနည်နေ့အုပ်ဩဆွဲပြီဆိုတာနဲ့ကိုတို့အဖွားတွေပေါ့အဖွားတွေကတော့ဒီခုနဗိုလ်ချုပ်ခေတ်ကိုမှီခဲ့တာပေါ့ဗိုလ်ချုပ်ခေတ်ကိုမှီခဲ့တဲ့အတွက်ကြောင့်အဲဗိုလ်ချုပ်အောင်ဆန်းတည်သွားတယ်ဆိုတော့ကိုလုံးဝမ်းနေပြီအိုးဩတန်ကြားပြီဆိုတော့ကိုလုံးငိုကြလမ်းသွားရတဲ့အဲ့ဒီအာဇာနည်နေ့ဆိုတာနဲ့ဟိုဒီရွာတွေမှာပေါ့နော်ဒီဟိုအဖွားတွေဒီအဖိုးတွေအဲ့ဒီရွယ်တွေကငိုကြယူကြအဲ့လိုကိုတွေကကျွန်တော်ငငယ်တော့မသိတော့ရန်ဝမ်းနေတာပေါ့ဒါဗိုလ်ချုပ်ရဲ့စိတ်တက်ကိုတိလို့ကိုနိုင်ငံလွတ်လပ်ရေးရအောင်လုပ်ပြီးခဲ့တဲ့ဗိုလ်ချုပ်ရဲ့စိတ်တက်ကိုတိတဲ့အခါကျတော့ဟိုနှစ်မျိုးတက်တာပြီးတော့ငိုကြပေါ့အခုခေတ်ကတော့အဲ့လိုမဟုတ်တော့ပါဘူးသေးလေးပျော်လေးပဲစက်ကမတူတော့ဘူးလို့ကိုရင်တော့သေးငိုငိုမယ်အခုစားတော့ဒီစက်ကဘောကျုပ်လို့ပေါင်းမျိုးတွေသေးရင်တော့ပြည်သူကပို့ပြီးတော့ဝန်တာအားရပြီးတော့လက်ခုပ်ပြီးမှာပေါ့အဲ့ဒါတော့ပထမဆုံးမတူတဲ့အချက်ပါမတူတဲ့အချက်ဟုတ်တယ်ဆရာအဲပထမဆုံးပေါ့နော်အဲဘူကျုပ်ရဲ့အမှတ်တရရဲ့အတခုပေါ့နော်အဲဘူကျုပ်ကဘာပြောလဲဆိုတော့ကြီးတဲ့အိမ်ကရဲဘော်တွေကိုဈေးချင်းတော့မဆွဲခိုင်းပါနဲ့တဲ့သူတို့ကနိုင်ငံတော်အတွက်กว่าတဲ့အဲ့လိုမျိုးလေးပြောခဲ့တယ်ပေါ့နော်အဲ့ဒါဆရာလက်ရှိရောအဲ့ဒါတော့ပေါ့နော်ဒါကဗိုလ်ချုပ်ရဲ့စိတ်တယ်ရဲဘော်ပေါ်မှာထားတဲ့စိတ်တယ်ပေါ့နော်ဒီနိုင်ငံဝန်ထမ်းတယောက်ကိုခုနကကိုရေးကိုတောင်းမခိုင်းစားတယ်မခိုင်းဘူးဗိုလ်ချုပ်ကလည်းပြီးတော့ဒီဟိုသူ့မျိုးသမီးကိုမှားတာပေါ့နော်ဒါပေမဲ့အခုခေတ်ဗိုလ်ချုပ်တွေကတော့အဲ့လိုမဟုတ်ဘူးပေါ့ခုနကဖနက်တောင်တိုက်ခိုင်းတာကိုရဲဘော်ကိုဟိုနိုင်ငံအတွက်လို့သဘောမထားဘဲနဲ့သူတို့ရဲ့အစီအကံအဖြစ်ပေါ့သဘောထားတယ်ခုနကဖနက်တိုက်တာမျိုးအဲသူ့အိမ်မှာကြမ်းတိုက်ဝစ်ရှော်ဟုတ်တယ်မလားဒါမျိုးတွေမိဘူးတိုက်ခိုင်းတာမျိုးအဲတချို့ရဲဘော်တွေဆိုဟိုစိတ်မကြည်တဲ့ခါကျတော့ဟိုကော်လန်ချက်စောက်ဖူးတွေတတ်ပေးလိုက်တော့ဒီလိုဗိုလ်ချုပ်တွေကအစည်းအဝေးတွေပါလေသွားတဲ့ခါကျတော့ခုနကတန်းရွှေရတွေ့လဲတွေ့ရောအဲ့လိုမျိုးခုနလူကြားထဲမှာကော်လန်ချက်စောက်ဖူးနဲ့ဟိုစောက်ရှက်ပွဲပြီးပြန်လာတာအဲ့လိုအဖြစ်မျိုးလေးပေါ့ဆိုလိုချင်တာကစိတ်တက်ပိုင်းဆိုင်တာတွေကမတူတော့ဘူးကြီးလေးဒီဗိုလ်ချုပ်ကိုစော်ကားတာမဟုတ်ဘူးဗိုလ်ချုပ်စိတ်တက်နဲ့ဗိုလ်ချုပ်ဆိုင်ရဲ့စိတ်တက်နဲ့အခုလက်ရှိဗိုလ်ချုပ်တွေရဲ့စိတ်တက်နဲ့ဘာမှမတူဘူးဒါအိုက်กว่าချားရေပေါ့နော်အဲ့ဒါဒီပြောဟုတ်တယ်ဟုတ်တယ်ဆရာကျွန်တော်တို့ဒါစစ်ကြောင်းတက်တုံးကလည်းအဲ့ဒီလိုပဲတစီနီယာဂျူနီယာပေါ့နော်ဘာလို့ ਆ လဲဆိုတော့ကော်လန်ချက်တိုက်ပေးရတယ်နောက်ဆုံးရုပ်စွာဆိုဖနက်ကစားတိုက်ပေးရတယ်ဟုတ်တယ်ဟုတ်တယ်ဒါဘာမှမဟုတ်ဘူးတင်တန်းသားကာလာပဲရှိသေးရေနော်ဟုတ်တယ်ဟုတ်တယ်အခုလို့ဆရာပြောသလိုဘိုဂျုံနဲ့အခြားစင်ရေပေါ့အဲ့လိုအစင်မဟုတ်သေးဘူးဟုတ်တယ်ဟုတ်တယ်အခြားစင်ရှင်ရှင်ဟုတ်တယ်ဒါတက်ချက်ကြီးပေါ့နော်အချက်ကြီးတင်တဲ့ညောင်းမှာဒါအထက်အောက်ဂျူနီယာမှာကျွန်တော်ညဆိုရင်ဒါကော်လန်ချက်တွေတိုက်ပေးရတယ်မတိုက်ရင်ထိုးခံရသေးရဲ့အဲ့လိုမျိုးကြီးပေါ့နော်အဲ့တော့မင်းတို့ပြောတယ်ဒါမင်းတို့ဆိုရင်မင်းတို့အခုလက်ရှိပြောနေတဲ့တက်မတော်ဆိုတဲ့ဟာကြီးနဲ့အရင်တော့ဒါဘူကျုပ်ခေတ်ကအာဇာနည်ရဲ့အခြေအနေနဲ့ဟွာဟချက်တွေပေါ့နော်ဟုတ်တယ်ဟုတ်တယ်အဲနောက်တစ်ခုကဆရာအဲဘူကျုပ်ပြောတဲ့နောက်တဲ့စကားလေးတစ်ခုပေါ့နော်ဟိတ်ကောင်ကြော်စိန်နဲ့ဟိုမားတဲ့ဒါပလိတ်ပေါ့နော်တက်ရဲခေါ်မလားတက်ရဲလို့ခေါ်မှာပေါ့နော်မှန်ပါတယ်အဲပလိတ်တွေလက်ပြနေမောင်းသွားတယ်တော်ကြအဖမ်းခံနေရအောင်ပါတဲ့အဲသူကဘာပြောလဲဆိုတော့ဘူကျုပ်တရားလုံးပါနေရဖမ်းစီရလားဘူကျုပ်ရတဲ့ဟိအောင်နဲ့ငါဥပဒေကဥပဒေကွာတဲ့
အဲ့တော့ဥပဒေနဲ့ပူကျုံနဲ့ဆိုတာမတူပါဘူးဟိုသူ့ຢာတူးဆိုရင်အဲသူ့ဥပဒေဆိုဥပဒေတိုင်းလောက်ရမယ်အလုပ်တိုင်းလောက်ရမှာပေါ့နော်မှန်တယ်မှန်တယ်ဒါကတော့ဒီပူကျုံအောင်ဆန်းဟိုဥပဒေပေါင်းအတွင်းထဲမှာနေတဲ့စိတ်ဓာတ်ပေါ့နော်ဥပဒေကိုလေးစားတယ်ဥပဒေအထက်မှာဒီပူကျုံအောင်ဆန်းသူမရှိဘူးဆိုတဲ့ပုံစံကိုပြတာတာပေါ့အခုခေတ်ကကျတော့ညီလေးရတယ်ဒီပူကျုံတွေကဥပဒေရဲ့အထက်မှာပဲနေတာသူတို့မဆက်ထဲမှာပဲဥပဒေပေါ့နော်သူတို့အခုလက်ရှိဥပဒေတွေဆိုတော့ကြည့်ပါလားညီလေးစမုံမထမ်းမနေရဥပဒေတို့ပါတော့ဒါပြည်သူရဲ့စိတ်ဆန္ဒမှာပါပဲနဲ့သူရဲ့ပါဇက်ထဲကနေပြီးတော့ထုတ်လိုက်တာနဲ့ဒါဥပဒေတွေဖြစ်နေဒီကောင်တွေကဥပဒေကိုကြိုက်တယ်လို့လိုတယ်လို့ဆွဲတယ်အခုမေတော်အောင်ဆန်းစွကြည်ဆိုရင်လည်းခုနလိုသူခီးစင်မရှိလို့ညီလေးကလေးမပြန်တဲ့ဟာကိုဟုတ်တယ်မလားဒါအာဝါနာတယ်ပြုတ်တယ်ဆိုပြီးတော့ဒါမဟုတ်တဲ့ဥပဒေတွေတက်ပြီးတော့တရားဆွဲတာမျိုးတွေပေါ့နော်ဒါဥပဒေထက်မှာသူတို့အများတန်းနေတယ်နောက်တစ်ခုကဒီဗိုလ်ချုပ်တွေကိုယ်တိုင်ကအခုကဲဟိုအမေတော်ဆန်းစွကြည်ခီးစင်မရှိလို့လေးမပြန်တဲ့ဟာကိုကျတော့ဟိုတရားဆွဲပြီးတော့ခုနလေတက်ကနေပြီးတော့လေးစီခိုးရောက်ပြီးတော့နေတဲ့ဥစ္စာကျတော့တရားမဆွဲဘဲနဲ့သူတို့ပေါ့စိတ်ကြိုက်နိုင်ငံဗန္နာဖြုံးတီးနေတာမျိုးတွေဒါမျိုးတွေကျတော့စိတ်ကြိုက်လုပ်နေတာပေါ့နောက်တစ်ခုကဒီဟိုမူရစေဝါနဲ့ပတ်သက်လို့ရှိရင်ညီလေးလိုက်လေလိုက်လို့ရှိရင်ခုနမူရစေဝါနဲ့ပတ်သက်တဲ့ခါဒီဘိုးချုပ်ကြီးတွေပဲဟုတ်တယ်ဘိုးချုပ်ကြီးတွေပဲတိုင်းမူတွေတမမူတွေဒီကောင်းတွေပဲကယ်ရီလုပ်တယ်ဒီကောင်းတွေပဲဖြန့်တင်တာပေါ့နော်အခုလက်ရှိဆိုမြန်မာတိုင်းငံတော့အခုရန်ကုန်မြို့လိုဟာမျိုးမှာဟိုတနေ့ကကိုတိမိတ်ဆွေပြောတာဒီ16နှစ်18နှစ်အမျိုးသမီးပေါက်စာတွေကစပြက်စီးပြီးတော့ဝိရဇေဝရဲ့တားကောင်ဖြစ်နေတာပေါ့ဝိရဇေဝမြန်မာနိုင်ငံမှာညီလေးကပဲကြီးလော်အားမှဟိုလိုက်ရှာပြီးဝင်ဝဲရနေမယ်ဝိရဇေဝတားကိုပေါ်ပြီးတော့နော်ဒါဒီဝိရဇေဝတွေရောင်းဝယ်တွေကအစဒီဘိုလ်ချုပ်တွေနဲ့ပတ်သက်နေတာကိုတွေ့ရတာပေါ့အဲနောက်တစ်ခုပေါ့နော်ဘိုလ်ချုပ်ပြောတဲ့စကားလေးသဘောကျလို့အဲတော့ဘိုလ်ချုပ်ကပြောလဲဆိုတော့မင်္ဂလာတော်ကခြံလေးတော့ကြိုက်တာတဲ့ငါကြက်9000ဆိုတော့မတက်နိုင်ဘူးတဲ့ရှမ်းမရှိနေပါဗျာတဲ့ကလေးတွေကိုတော့ចောင်းထားပေးခြင်းတယ်တဲ့အဲ့တော့ဘူချုပ်ပြောခဲ့တဲ့ဇာတ်လေးပေါ့နော်ဆရာအဲ့ဒါကတော့ညီလေးကဒီကရိုးသားတာပေါ့နော်ဒီဘူချုပ်ကနိုင်ငံတော်ရဲ့ဗန္နာပြည်သူဗန္နာကိုခိုးမွက်ထားရင်မရှိတဲ့အတွက်ကြောင့်သူ့မှာတကယ်ပတ်စံမရှိတဲ့ဥစ္စာကိုရိုးသားသားဖြူဖြူစင်စင်နဲ့ထုတ်ပေါ်ပြောပြတာပေါ့နော်ခုခေတ်ဘူချုပ်တွေကတော့ညီလေးကလည်းအကုန်လုံးလိုက်သိမ့်ထားတာပဲအေးအဝေးတိုင်းမှာလည်းခုနလိုဘူချုပ်ထေးဦးလို့ဟုတ်တယ်မလားနောက်ကျတော့ဘိုးဘိုးချုပ်ထွန်ကြီးတို့အဲ့လိုမျိုးမြေတွေတင်ထားတာခုနဘိုးချုပ်ထေးဦးလို့ပါဆိုအေကညီလေးက600ကျော်လို့ပါတော့ဒါနဲ့တဲ့အေကမှမဟုတ်တာခုနတိမ့်စိန်တို့ဟုတ်တယ်မလားနေပြည်တော်မှာတရက်ရှံလောက်တာတော့ပါတော့အေကကိုယာနဲ့ရှိပြီးထောင်နဲ့ရှိပြီးတော့ဒါပြည်သူတွေရဲ့မြေတွေကိုသူတို့အတင်းအဓမ္မတိမ့်ပြီးတော့မှဟုတ်တယ်မလားအတင်းအဓမ္မတိမ့်သူတို့ရဲ့ကိုကျိုးအတွက်အသုံးချတယ်အခုလက်ရှိဆိုရင်လည်းကိုတို့ဒီဘာရန်ကုန်ဆိုရင်ခုနလိုဝါတရာတို့ပါတော့ဝါတရားတို့ပါတော့မှော်ပြီးပတ်ပေါ့လေအဲ့ဘက်ဒီမှာဆိုတော့ခုနဗိုလ်ချုပ်မူဤတန်းရွှေရဲ့တမတ်ဗိုလ်မှူးချုပ်တိန်တန်တို့ပါလို့ဆိုတာဧကထောင်းကျော်ရှိတယ်ညီလေးဒါပြည်သူတွေရဲ့မြေတွေပြည်သူတွေလောက်ကင်စားလို့မရအောင်ပေါ့နော်ဘိုးမြန်မာနိုင်ငံကတော့ညီလေးရလဲဟိုစိုက်ပျိုးရေးပေါ့လေယာဉ်စိုက်ပျိုးရေးတောင်တူတွေပဲရှိကြတာ哦တချို့ကိုတို့ဟိုဒီရှမ်းနယ်ဒီတပေးနာညောင်ကန်ရွာတို့ညောင်ကုန်းရွာတို့ဆိုအဲ့မြေတွေအကုန်လုံးတိမ့်ပလိုက်တာတပ်ပိုင်မြေမကျူးကျော်ရတပ်ပိုင်ပြီးကျတော့တပ်ပိုင်မြေမကျူးမကျော်ရဆိုပြီးလုပ်ပြီးတော့သူတို့ဘာဝယ်ခုနလိုလိုအပ်တဲ့နေရာပဲတိမ့်တိမ့်ပေါ့ခုနကတော့ပို့ပြီးတော့တိမ့်တိမ့်ပြီးတော့သူကသူတို့ပဲပြန်ပြီးတော့စစ်တပ်ကပဲလည်းပြန်စိုက်စားရတယ်တောင်သူတွေကတော့ဘာမှဟိုအလုတ်လက်မဲ့တွေဖြစ်ပြီးတော့ခုနဟိုအဲ့လိုဘဝမျိုးတွေအထိပေါ့နော်အဲဗိုလ်ချုပ်တော်ကတော့မခိုးဘူးပေါ့နော်ပြည်သူပိုင်ပစ္စည်းမခိုးဘူးခုခေတ်ဗိုလ်ချုပ်တွေကတော့ရှိသမျှတိမ့်ဓမြတိုက်အဲ့ဒါမျိုးတွေပေါ့ကျွန်တော်ပြောချင်တာကတော့ဒါလောက်ကမင်းတို့ပြောတဲ့ဒါဗိုလ်ချုပ်စစ်တပ်ဆိုတာလေဗိုလ်ချုပ်ရဲ့ဗိုလ်ချုပ်ထီဆောင်ခဲ့တဲ့ဒါဘူဂျုံနဲ့တခြားသောအာဇာနည်တွေတည်ထောင်ခဲ့တဲ့တပ်မတော်ဆိုတာ1962ကတည်းကဟုတ်တယ်ဒါပြတ်သုံးသွားခဲ့ပြီပေါ့နော်နေဝင်ဆိုရတာတိတ်တယ်နောက်တစ်ခုကညီလေးကိုပြန်ပြောချင်တာပေါ့စစ်တပ်ထဲထက်ဝင်လာတော့ကိုစဉ်းစားတာပေါ့နော်စဉ်းစားတော့ဒီဟိုမြန်မာနိုင်ငံအတွက်လွတ်လပ်ရေးရအောင်လုပ်ပေးခဲ့တဲ့ဖခင်ကိုယ်တိုင်တော့မှဗိုလ်ချုပ်အဆင့်ရာတို့ပဲယူတာပေါ့နော်ဗိုလ်ချုပ်ကြီးခုနပြန်ကြည့်လိုက်လို့ရှာခုနဗိုလ်ချုပ်ကနေဒုတိယဗိုလ်ဘိုးဘိုးချုပ်ကြီးပေါ့နော်ဘိုးချုပ်ကြီးဟာဘိုးချုပ်မှုကြီးအဲ့လိုမျိုးအစ်စ်နေဒီကောင်လေးကဘိုးကြီးကုန်ကြီးရှက်ပလိုက်ချင်းပြောရတယ်အဲ့ခေတ်ထဲမှာဘိုးချုပ်အောင်ဆန်းတက်ကိုဂျာတို့မြင့်နေဘိုးချုပ်အောင်တန်းတက်ကိုတကယ်တမ်းကျတော့ဘာမှဒီကောင်လေးထဲထဲဝင်ဝင်လွတ်လပ်ရေးမှလည်းဟိုမမေ့ခဲ့ဘူးပေါ့နော်အခုလက်ရှိလည်းဟိုနိုင်ငံလွတ်လပ်ဖို့နေနေတာနိုင်ငံကိုခုနကပျက်စီးရပျက်စီးကြောင်လုံနေတဲ့ကောင်လေးကပဲခုနကဘိုးချုပ်မှုကြီးတွေဘာတွေယာတို့တွေယူထားတာတွေ့ရတာပေါ့ဟုတ်တယ်ဟုတ်တယ်မန်နေဂျာဟိုသူတို့ရဲ့ပြောခဲ့တဲ့ဇာတ်လေးပေါ့နော်သူတို့ရဲ့ပြောတဲ့ဇာတ်လေးကလက်တွေ့နဲ့မညီဘူးကျွန်တော်ကိုယ်တိုင်ဆိုလဲကျွန်တော်အရင်တော့ပြောဘူးတယ်ရန်ကုန်ဝင်၄မိုင်၆ပါလုံးရဲ့ဒါရန်ကုန်ကအထွတ်ဆိုဘဲဘဲရှမ်းကိုကြီးကြီးလိုက်ပါဘဲဘဲရှမ်း၄မိုင်၆ပါလုံးနော်အဲ့ကျွန်တော်တော်တော်လုံးကအဘူချုပ်တွေပိုင်တာဟုတ်တယ်သူကပြည်သူပိုင်ဆိုပြီးတင်းလိုက်တယ်
တိမ့်ပြီးသူတို့ယူထားတယ်ပြပြသူတွေလှုပ်ရှားဝင်မပြေးဘူးအဲ့ကျွန်းတော့ရဲ့ဘေးမှာဆိုရင်တန်းရွှေနဲ့ကြံကြိုင်လို့ပိုင်နေရှန်တရှန်ရှိသေးတယ်အဲ့တော့ကလည်းဒါသူတို့ပြည်သူပိုင်ဆိုပြီးတိမ့်ထားတာအဲ့ချိန်ကဘာမှမလုပ်ချုံနေတန်းတာသူတို့ကတော့ဘယ်ရောက်ရောက်ကြီးလေလက်ညှိုးထိုးမလွဲပဲသူတို့မြေတွေကလက်ညှိုးထိုးမလွဲတွေပေါ့နော်အာအဲ့တော့ကဒါကျွန်တော်ကဒါစီရင်လောက်လာတယ်ဆိုတော့အဲ့ဒီကဒါတတိတယောက်နဲ့သူတို့ခြံသွားကြည့်တော့ဒီကျွန်းတော်ကြီးကစဆုံးယူတဲ့ဒါတဧကကိုတိမ့်250ဒါပေမဲ့ဧကအများကြီးရယူရမယ်ဟုတ်တယ်အဲ့လိုမျိုးလက်ညှိုးထိုးရောက်တာအဲဒါအခုကိုတို့ဒီရန်ကုန်ကနေပြီးတော့ထွက်လို့ရှင်လိုင်တန်းနေထွက်လို့ရှင်ဧရာဝတီတိုင်းဘက်သွားတဲ့လမ်းပေါ့ဧရာဝတီတိုင်းဘက်သွားတဲ့လမ်းနေဆိုရင်ဒီလေးကဒါဒီကောင်လေးပဲအင်းတင်ထားတယ်တင်ထားပြီးတော့ခုနလိုဧက20ဧက30အဲ့ဒါယူတော့အုတ်တိုင်းခတ်တာမင်းတွက်ကြည့်လိုက်လေအဲ့ရဲ့ကုန်ကြစိတ်ကနည်းနည်းကုန်ကြစိတ်မှဟုတ်တာဒါတော်တော်တိုင်းရောဟုတ်တယ်မလားဒီဘိုးချုပ်အောင်ဆန်းလူလူမျိုးတော်မှမြေကွက်လေးဝယ်ဖို့အတွက်ကိုပတ်စံရှိလို့တိရမလားဟိုကဖြစ်တာအခုလက်ရှိဘိုးချုပ်တွေကတော့တခိုးတွေပေါ့နော်ပြည်သူပိုင်းပစ္စည်းတွေလိုက်ပြီးတော့တင်တာခိုးတာတွေဒါမျိုးတွေပဲလုပ်လာပေါ့အဲ့တော့မနိုင်ပါနဲ့ပေါ့နော်ကျွန်တော်တို့ဒါတန်ဖိုးထားရတဲ့ဒါအာဇာနီတွေအခုလက်ရှိဒါအာဇာနီဆိုလို့ရှိရင်လည်းဒါလက်ရှိမျိုးတော်လည်းရေးမှာဆိုရင်အတငငယ်လေးနေနဲ့ပါဝင်နေကြတယ်ဒါဟိုကြာဆုံးသွားတဲ့ရဲဘော်တွေရှိမယ်လက်ရှိရှိနေတဲ့အာဇာနီတွေပေါ့နော်အဲ့ဒါတွေကပူကျော်ဒီလက်ရှိစစ်ဘူကျုပ်တွေထက်အများကြီးတာပါတယ်ပူကျော်မဖတ်ဘဲနဲ့လုံနေတယ်ဆိုတာကိုသိစေလို့ပဲပေါ့နော်နောက်ဆုံးတစ်ခုကြီးအဲ့ဒါကပေါ့နော်အဲ့ဒါတော့ဒါချစ်ချောင်းကြိုက်ချောင်းပေါ့နော်တော်ပူကျော်အောင်ဆန်းပြောရပေါ့နော်အကူကြီးတဲ့တော်ဘသူပြောလားဥပမဝင်ပြောအဲမခင်ကြီးဆိုတဲ့တူနာပြုတ်ဆရာမကိုကျုပ်ကချစ်တယ်လို့လက်ထပ်ရှင်တယ်လို့ဒါအခုမြင်မြန်သွားပြောဗျာတဲ့ကျုပ်ကအချိန်မရှိဘူးကျုပ်ကလုံးစရာကြီးရှိသေးရပါတော့အဲအဲ့ဒါလေးကိုဆရာနောက်ဆုံးပါပြောရှင်တယ်ဒါတော့သူကတော့ခုနလိုဒီမိတ်ကလေးကိစ္စပေါ့နော်မိတ်ကလေးကိစ္စနဲ့ပတ်သက်တဲ့အတွက်ကြောင့်ဒီနိုင်ငံအတွက်လုံးနေတယ်မိတ်ကလေးအတွက်ကိုအချိန်မပေးနိုင်ဘူးအချိန်မပေးနိုင်တာနောက်ပြီးသူ့မှာဟိုရှက်ကြောက်တတ်တဲ့မိမနဲ့ပတ်သက်ရင်ရှက်ကြောက်တတ်တဲ့ဟိုစိတ်ရှိတာကိုသွားပြီးမြင်ကိုအနေနဲ့ကိုတရားကိုအတွေးခေါ်နေပေါ့နော်ကိုမြင်လိုက်တာပေါ့ဒါပေမဲ့ဘူကျိုးအောင်ဆန်းကတော့အဲ့လိုစိတ်ရှိစိတ်သက်ရှိတယ်ပေါ့နော်ဒါခုနကလိုနေဝင်းတို့ဘာလို့ပြန်ကြည့်ပါတာစောက်ရှက်မရှိပဲနဲ့ခုနကလိုမိမ9ယောက်ယူထားတာမျိုးဒါကတရားဝင်တာမိမဟိုစောက်ရှက်မရှိပဲနဲ့9ယောက်ယူထားတာနောက်ဟိုခုနကတိတ်တိတ်ပုံနေခုနကလိုဟိုနိုင်ငံသားတွေမှာတွားပြီးပျော်မြူးနေတာတွေအများကြီးပေါ့သူ့ရဲ့မှတ်တမ်းတွေကြည့်မယ်ဆိုရင်တော့ဘူကျိုးအောင်ဆန်းနေတော့နှိုင်းလို့တော့မရဘူးပေါ့နော်နေဝင်းတို့ခုနကလိုဦးမှာခုနကိုတို့မင်းအောင်လိုက်လို့ပါလို့ဆိုရင်ခုနတင်တန်းမင်းမျိုးတင်တန်းဆင်းပဲသွားမယ်ပါညာဆိုဟိုကျူကျူလာကနောက်ရက်မှလိုက်ခဲ့ပြီးတော့သူကရှေ့တရက်ကြိုသွားပြီးတော့သူ့ရှေ့မှာမှခုနကဟိုကြေးစားမျိုးသမီးတွေကရောင်းရောင်းမိမကြေးစားမိမတွေပေါ့ကွာတချို့မိမတွေကအဲ့လိုမျိုးရောင်းနေတာမျိုးဒီလိုသတင်းတွေကြားဘူးတာပဲနောက်တစ်ခုကဒီကိုတို့လေတက်တွေမှလည်းရှိတာပဲမိမနဲ့ပတ်သက်တော့ခုနကမောင်မောင်ကျော်တို့ပါလို့ဆိုဟုတ်တယ်မဟုတ်တယ်ရုံးခန်းထဲမှာတော့မှဒီဟိုຢາຊິບໍ່ມາແມ່ນແຮງຜောက်ຜောက်ປ່ຽນປີໂຮຮອດແດມລະດີຕະຊິນສູລະລາວມາໂຕອະແມ່ນຕະຄາດແລະອ້າຍມາມອງຈອນແນ່ຜິດແດ່ໂຮຜູ້ວ່າບໍ່ບໍ່ອີມາມາສັນຕະຊິນສູລະລາວມາດີຕະຊິນສູແດ່ສູລະຄຸນນະດີເສດຍົ້ງມາບໍ່ເນາະຕະຊາປ່ຽວແວຊຸນແວໄດ້ຊີ້ນາມງາບຽນມາພາຫນ້າແອ່ນໂຕຕະຊິນນີ້ລາວສູແດ່ສູແດ່ຕິແດ່ເນາະນາຄຸນນະໂຮອ້າຍຊິວ່າແດ່ໂຮອອງຊານວຶນໂຕວ່າລະສອຍມາຍັງແງໄດ້ຢູ່ປີໂຕတော်မခုနာဟိုမရေငယ်ရနေပြီးမိထရာစစ်စေးရုံသွားပြီးတော့ဟိုစေကန်းပေါ့နော်သွားပြတာမျိုးတရားဝင်မိမမဟုတ်ပဲနဲ့မရေငယ်ရသွားပြတော့ 꽌တက်ပြီးတော့ခုနာလောထောင်ကျသွားတာမျိုးအခုဘိုးချုပ်တွေကတော့အကောင်လုံးကမရေငယ်နေနဲ့ကြီးပါပဲပေါ့နော်ခုနာလောဟိုတနာယူနေနဲ့ဟိုစောက်ရှက်မရှိတဲ့ကောင်တွေကများပါတယ်ဟုတ်ဒါတွေကကျွန်တော်တို့ကဒါတသက်ဒါမလက်ရှိစစ်တပ်ကိုဖောင်းထုတာမဟုတ်ဘူးလက်ရှိဒါအမှန်တရားတကယ်အကျူရယ်ကိုပြောပြနေတာပေါ့နော်ဟိုဟိုကြိုက်ရှင်နဲ့ကြိုက်ပေါ့နော်ဒါတကယ်အမှန်တရားကိုကိုတို့ကပြောတာမပြောလို့မရဘူးပြောဖို့ပြောမှဟုတ်တယ်ပြောမှဒါကိုတို့ပြည်သူတွေသိမယ်ပေါ့နော်ဒါဘိုလ်ချုပ်ရဲ့ဒီဘိုလ်ချုပ်အောင်ဆန်းရဲ့စိတ်ဓာတ်နဲ့အခုလက်ရှိအောက်တန်းစားဘိုလ်ချုပ်တွေရဲ့စိတ်ဓာတ်နဲ့ဒါကွာဟာချက်လေးပေါ့နော်လုံးဝဘိုလ်ချုပ်နဲ့နှိုင်းရှင်လို့မရဘူးပေါ့နော်တခြားစီပဲဆိုတော့ကိုတို့ကသိအောင်ပြောချင်တာပေါ့ဟုတ်ကဲ့ဒါနဲ့အတူပဲပေါ့နော်လက်ရှိဒါဒီလိုမျိုးဒီစိတ်ဓာတ်ကောအရာအားလုံးပေါ့နော်နောက်ဆုံးဒါရှင်းချောင်းကြက်ချောင်းလူမှုရေးကိစ္စတောင်မှဒါလက်ရှိစကောင်းဆောင်တွေအတွက်ထက်ပေါ့ဗောနော်အများကြီးပိုတာပါတယ်ဗောနော်အဲထိုနည်းတူပဲအဲဒီအာဇာနီနေ့မှာဒါဘူကျောင်းအဆန်းနဲ့တော့အာဇာနီခေါင်းဆောင်ကြီးတွေကအခုလက်ရှိရှိနေတဲ့အာဇာနီတွေကိုကျွန်တော်လေးပြူတယ်နောက်ဆုံးတစ်ခုပြောချင်တာကအဲသူတို့ပြောနေသလိုမျိုးလက်ရှိအခုလက်ရှိစစ်တပ်ကဘူကျောင်းအောင်ဆန်းတီထောင်ခဲ့တဲ့တက်မတော့မဟုတ်ဘူးဆိုတာလေးတက်တည်တစ်ခုပြချင်ပါတယ်အဲ့ဒါကဘာလဲဆိုတော့ဘူကျောင်းကချမှတ်ခဲ့တဲ့ပင်လုံဂရီကုတ်ဝက်ဆိုတာရှိပါတယ်အဲ့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒါမနက်တိုင်းကျောင်းနေမှာစူကြတယ်တရားမျှတလွတ်လပ်ခြင်းလည်းမတွေ့ပေါ့เนาะအဲ့တော့ခွင့်တူညီမျှဝါဒဖြူစင်တဲ့မြေအဲ့ဒါကဟို
တော့တလွဲဝါတာကိုလက်ကင်ထားတာမဟုတ်ပါဘူးပေါ့နော်အဲ့တော့ဘူဂျုတ်ကခွင့်တူညီမျှတိုင်းရင်းသားအကုန်လုံးအခွင့်တူညီမျှအောင်သူတို့လုပ်ပေးခဲ့တယ်ဒါပေမဲ့ဒါလက်ရှိစစ်ဘူဂျုတ်တွေဒါမင်းအောင်လိုင်းတို့လူတွေကတော့အဲ့ဒီပင်လုံရဲ့ဂတိကဝတ်အစားသူတို့ဘာတွေပြောနေကြတယ်ထင်တယ်ရခိုင်ဆိုရင်ဥပမာကတော့ဗာဒီရခီးတို့အဲမင်းတို့ရခိုင်တွေငါတို့ဘာလောက်လိုက်မယ်အဲထားလိုက်ပေါ့နော်ဒီ TNL တို့ဘာလို့ဆိုလို့ရှိရင်လည်းဒါတခြားသောဟိုပါဆိုရင်သူပြောနေအများကြီးရတာအကုန်လုံးလေးတွေသူတို့တပုံလို့တတ်မှတ်တာပေါ့နော်သူကိုတို့တိုင်းရင်သားတွေဆိုရင်ဟိုရင်တော့ကရင်တိုင်းရင်သားပဲဖြစ်ဖြစ်ညီတွေကကရှင်တိုင်းရင်သားပဲဖြစ်ဖြစ်ကိုတို့ရဲ့တိုင်းရင်သားတွေကိုသူတို့ကတပုံနဲ့ပဲတတ်မှတ်တာပေါ့နော်ခုနတော့ဟိုဘောဗမာလူမျိုးကြီးဟွာတာဥစားမျိုးဖန်တီးတယ်စစ်တပ်ထဲမှာဆိုတဲ့ညီတွေကလည်းခုနလိုအဲကိုတို့တက်ထဲမှာဟိုမင်္ဂလာတော်လေးတက်စကန်ဌာနချုပ်မှာကိုဂျုံခဲ့တော့မှဆိုခုနကပုံမှုခွန်အောင်လို့ခွန်ခန့်ပုံလို့ဆိုတိုင်းရင်သားဆိုပေမဲ့တကယ်တော်တယ်အောက်လက်ငယ်သားကိုจิตတာရစ်တာမရှိပဲနဲ့အဲသူတို့ရဲ့ပညာပိုင်းရောက်ပိုင်းဆိုင်ရာအရန်တော်တဲ့လူတွေဒါတော့မှတုပ်ပုံမူမပေးဘဲနဲ့ခုနလိုရက်ဖတ်တွေပြောင်းသွားတဲ့အဖြစ်မျိုးတွေဒါကြည်နိုင်ငယ်ညင်းပေါ့နော်ဒီလိုမျိုးတွေစစ်တပ်တွေတန်းချွေခစ်တွေကလောက်ခဲ့တာတွေဟုတ်တယ်ဟုတ်တယ်ဆရာဟိုတရှင်းလေးရအတိုင်းပေါ့နှစ်လရာဒီဘလောက်ပဲပြောင်းပြောင်းပေါ့နော်အာဇာနီတွေကကျွန်တော်ရှင်နေမှာအမှတ်ရနိုင်မယ်ဆိုတဲ့အကြောင်းလေးနဲ့ဒါနောက်ဆုံးနှီးကုန်းချုပ်လိုက်ပါတယ်